ing ဆို ing နဲ့အတိအကျရှာစေခြင်းလေဆိုလို့ရှိရင်ဘာလုပ်မလဲဆိုတော့ last case ဆိုတာကျွန်တော်ဘာလုပ်လိုက်မလဲဆိုတော့ခေါင်းချလိုက်မယ်ပြီးတော့ file on နဲ့ရှာကြည့်လိုက်ဒါဆိုရင်ဒီမှာရှာတွေ့တဲ့ဟာဒီပေါ်က ing နဲ့ဖြစ်တာတွေပဲရှာပြီးမှဖြစ်ပြီးတော့အောက်က id နဲ့ idem လို့ပေါင်းပါတယ်စကွက်နှစ်ကွက်ဟာရှာလို့တွေ့ရတဲ့ကိုပါမှာမဟုတ်ဘူးเนาะဘာလို့အဲ့တော့ဒီက case sensitive အတိအကျစလုံးအကြီးစုအကြီးသေးစုဒီအတိအကျရှာခြင်းတဲ့ခါကျွန်တော်ကဒီ match case ဆိုတာတွေကိုအမှန်ကြည့်ကြည့်ပြီးတော့ရှာမယ်နောက်တစ်ခါကျတော့ဆိုတော့ကျွန်တော် one လို့ရိုက်ထည့်လိုက်မယ်ပြီးရင် file all လို့ရှာလိုက်အဲ့တော့ဒါဆိုရင်ဒီ one ရှိတဲ့ကွက်တွေကအများကြီးဖြစ်တဲ့အတွက်ဒီမှာအများကြီးပဲပြနိုင်တယ်။အဲဒီကောင်လေးကိုကျွန်တော် select မှတ်လိုက်။ဒါဆို one ရှိတဲ့ကွက်တွေအများကြီးဖြစ်နေမယ်။130တွေရော150တွေရောဒီမှာ one တိတိရှိတဲ့ကွက်တွေရော select အများကြီးရှိနေမယ်။ဆိုတော့ one ရှိတဲ့ကွက်တွေအကုန်လုံးကိုပဲပြတော့ select မှတ်ပေးရအောင်နော်။တကယ်လို့များကျွန်တော်အဲ့လိုရှာချင်တာမဟုတ်ဘူး။ set ကွက်ထဲမှာ one main ရှိတဲ့ကွက်တွေကိုပဲရှာချင်တာ။ဒါမျိုးဆိုရင်ကျွန်တော်ဘာလုပ်ပြရမလဲဆိုတော့ဒီ mesh in layer second net sorry ကိုကောက်ချစ်ပေးအမှန်ချင်းပဲပြီးရင် find all လုပ်မယ်။ဒါဆိုလို့ရှိရင်ဒီမှာနည်းနည်းလေးတွေ့တာကိုတွေ့ရမှာပေါ့နော်ဒီမှာ one ရှိတယ် one secret ထဲမှာ one တိကျရှိတဲ့ secret တွေကိုတွေ့ဆက်လက်မှတ်ပေးတယ်။ဒါဆို one ရှိတဲ့နေရာတွေကိုကျွန်တော်ဒီ row page အစားတွင်းကြည့်အောင်ဆိုပါတော့ကျွန်တော် zero နဲ့အစားတွင်းကြည့်မယ်။ဒါဆို zero လို့ရိုက်တဲ့ verbis all ပေါ့။ဒါဆို4ခု replace လုပ်လိုက်တယ်အဲ့ဒါကျွန်တော်ဒီမှာ0လေးဖြစ်သွားပြီပေါ့။အဲ့တော့နောက်တစ်ခုကဒီအပေါ်ဟာလေးစာပြင်ကြည့်အောင်ဆိုတော့ကျွန်တော်ကဒါဆိုဂျူကိုရှာကြည့်မယ်ပေါ့နော်။ဂျူကိုရှာကြည့်မယ်ဆိုတော့ဂျူကိုရိုက်တယ်မယ် find all လုပ်နေတယ်။ဒါဆိုဂျူရှိရကွက်တွေဒီမှာတွေ့လာပြီပေါ့။ဆိုတော့ဂျူနီယာမှာကျွန်တော်ကဂျူဒီယာလို့စာတွေ့နိုင်တယ်ပေါ့နော်။ဒါဆိုတော့ကျရင်စာတွေ့မယ်ဆိုလို့ရိုက်တယ်ဒီ page all လုပ်မယ်။ဒါဆိုရင်အားလုံးဒီစာတွေ့မယ်ကဖြစ်တော့ဖြစ်တော့မှာဆိုတော့ဒါဆိုရင်ကျွန်တော်ကဒီ find and replace မှာဒီရှိတဲ့ option လေးပေါ့နော် point ရှိ search ဒီ login mask ပေါ့ဒီ format ကလေးရှာပေါ့နော်ဒါလေးလေးတုံးလက်တော့မယ်လို့ညွှန်လင်းပါတယ်အားလုံးပဲကျေးဇူးတင်ပါတယ်